ပါရဲ့ငှက်တောင်ကျိုးကလေးညိုဝါဖြစ်ပါတယ်။တရံရောအခါတော်တော်ကိုအမိပြုလျက်ငှက်ပေါင်းများစွာနေထိုင်လျက်ရှိကြလေ၏။ မြိုဝါဒီထိုငှက်များတွင်ငှက်ဒုက္ခိတကလေးတကောင်ဖြစ်လေ၏။မြိုဝါဒီသူတကာကဲ့သို့ကောင်းကင်၌မပြန့်တန်းနိုင်မဲမြေပေါ်တွင်ကြာရောက်လာသောအစာများကိုသာရှာဖွေစားတောက်ရလေ၏။တနေ့တနိုင်မိုးလေပြင်းထန်သောမြေရိပ်ရောင်များကိုမြင်ရသောကြောင့်ငှက်များစွာတို့သည်အခြားသောသို့ပြောင်းရွှေ့မီပြုကြလေ၏။မြိုဝါဒီကောင်းကင်၌မပြန့်နိုင်သောကြောင့် သူဤမိတ်ဆွေများအားငါကိုလည်းခေါ်တွားကြွယ်မင်းတို့မရှိရင်ငါတကောင်နဲ့ဒီတော်ထဲမှာမနေရခဲ့ချင်ဘူးတောင်းမန်လေ၏။တို့ရတွင်သူဤမိတ်ဆွေငှက်များကမင်းကိုငါတို့မခေါ်နိုင်ဘူးငါတို့မှလည်းအတိုက်ဆောက်ရမှာရှိသေးတယ်မင်းလိုအတောင်ကျိုးငှက်ကိုငါတို့ဘာမှအသုံးပြုလို့ရမှာမဟုတ်ဘူး။ပြောကငြိုဝါကိုတကောင်နဲ့ထားပစ်ခဲ့ကြလေ၏။မြိုဝါဒီတောထဲတွင် တူတကောင်ထဲကြံရစ်ခဲ့သောအခါကုတ်ကိုပင်ကြီးတပင်တို့ကဲ့၍ကုတ်ကိုပင်ကြီးခမညာကျွန်တော်ကိုကယ်နိုင်ရင်ကယ်ပါယခုမိုးကြီးလေးကြီးကြတော့မှာပါမကယ်နိုင်ရင်ကျွန်တော်တေးရပါလိမ့်မယ်တောင်းမန်လေ၏ကုတ်ကိုပင်ကြီးကအမေမင်းကိုငါကယ်ရအောင်မလားငါတောင်ကျိုးကိုငါပင်ပေါ်မှာမနားစေနိုင်ပါဘူးသွားသွားငါနားမလာနဲ့နင်လွတ်လိုက်လေ၏။ မြိုဝါဒီရှေ့သို့ဆက်လက်၍ထွက်လာခဲ့လေ၏။သူသည်ဝယုံပင်ကြီးများစီသို့ရောက်လာလေ၏။ဝယုံကြီးနားသို့ကဲ့၍ဝါယုံပင်ကြီးခမညာကျွန်တော်တမိုးလောက်ခိုပြရစေကျွန်တော်အဖော်များလည်းတခြားသောကိုပြောင်းသွားကြလို့ပါတောင်းမန်လေ၏။ဝယုံပင်ကြီးကလည်းမင်းကိုငါလက်မခံနိုင်ပါဘူးကွာမင်းငါကိုအာမကိုးလေနဲ့ဒီရီတိုက်လာလို့ရှိရင်မင်းငါတို့ကြားမှာညက်ပြီးသေသွားနိုင်နဲ့ နင်လွတ်လိုက်ပြန်လေ၏။မြိုဝါဒီရှေ့သို့ထွက်လာတော့အခါချောင်းပေးတွင်ကိုင်းနေသောလက်မှုပင်ကြီးစီသို့ရောက်လေ၏။သူကလက်မှုပင်ကြီးနာသို့ကဲ့၍လက်မှုပင်ကြီးခမညာကျွန်တော်ကိုတမိုးလောက်နေခွင့်ပေးပါကျွန်တော်ဒုက္ခရောက်နေလို့ပါခွင့်တောင်းလေ၏။လက်မှုပင်ကြီးကလည်းအမမင်းကငါ့စီမှာနေခွင့်တောင်းတာကမိုးခိုချင်လို့မဟုတ်ရဲ့လား။ငါအပင်ကအတီးတွေကိုစားချင်လို့ထင်နေ။သွားသွားဒါမရှုပ်နဲ့။ နင်လွတ်လိုက်လေ၏။မြိုဝါလည်းရှေ့သို့ဆက်လက်၍ထွက်လာသောအခါတရက်ပင်အိုကြီးတပင်သို့ရောက်လေ၏။သူဒီတရက်ပင်အိုကြီးအနီးသို့ကပ်၍တရက်ပင်ကြီးခမညာဒီမှာတမိုးလောက်နေခွင့်ပြုပါကျွန်တော်အဖော်များနဲ့ကွဲပြီးဒုက္ခရောက်နေပါတယ်။မိုးမီရင်ကျွန်တော်တေးရပါလိမ့်မယ်ခွင့်တောင်းလိုက်လေ၏။ထိုအခါတရက်ပင်အိုကြီးကလည်းညိုဝါကိုတေးတေးချာချာကြည့်လျက်တနာလာကာ အေးကောင်းပြီတမိုးတော်နေပေါ့ကွာဟိုမှာတပိတ်လွယ်ငက်လေးတစ်ကောင်ရဲ့အတိုက်ဟောင်းတစ်ခုတော့ရှိလေရဲ့တွယ်သက်ပြီးနေပြီတော့နေခွင့်ပေးလိုက်လေ၏။မြိုဝါဒီထိုတရက်ပင်အိုကြီး၌တမိုးနေရလေ၏။မိုးလာကုံဆုံးတော့အခါတရက်ပင်ကြီးတွင်အဖူးပွင့်များကိုညိုဝါမြင်ရလေ၏။တို့ရာတွင်တရက်ပင်ကြီးကညိုဝါကိုမနှင်ပေထို့နောက်တရက်သည်အကင်းလေးများကိုညိုဝါမြင်ရလေ၏။ တို့တိုင်အောင်တရက်ပင်အူကြီးကသူ့ကိုမနှင်ပေမြိုဝါဒီတရက်ပင်ကြီးပေါ်တွင်နေရင်ຫນွေဥပောက်တို့ရောက်လာလေ၏။တနေ့တနိုင်တရက်ပင်ကြီးအောက်တို့ရွာထဲမှာလူကလေးတစ်တိုက်တို့တရက်ဒီကောက်ရန်ရောက်လာကြလေ၏။သူတို့ကညိုဝါကိုမြင်တော့အခါဟေးဟိုမှာငှက်တောင်ကျိုးလေးတကောင်ငါတို့ဖမ်းသွားရအောင်အချင်းချင်းပြောနေကြလေ၏။ထိုအခါတရက်ပင်ကြီးကကြား၍ အမငါ့ဘင်ငါတရက်ဒီကိုလည်းခူးတယ်ငါမွေးထားတဲ့ငှက်ကလေးကိုလည်းဖမ်းအောင်မယ်မင်းတို့တစ္ဆာမရှိကြဘူးမင်းတို့ဟာငါ့အသီးတွေကိုခူးတဲ့အတွက်ငါကိုလည်းကျေးဇူးပြန်ပြီးဆက်ဖို့ကောင်းတယ်ဒီငှက်တောင်ကျိုးလေးကိုမင်းတို့ခေါ်ရပြီးပြန်ကောင်းအောင်ကူတပေးကြပါနောက်ကိုမင်းတို့အတွက်ငါအပင်ကတရက်ဒီကိုနှစ်တိုင်ပေးဖို့ငါဂရုပြုပါတယ်ပြောလေ၏။ထိုအခါလူကလေးများကလည်း ကောင်းပါပြီခမညာငှက်တောင်ကျိုးကလေးကိုကျွန်တော်တို့ကလည်းစေးကုပေးဖို့တိုင်မင်နေကြတာပါပြောကတရက်ပင်ပေါ်မှငှက်တောင်ကျိုးကလေးကိုရွာထဲသို့ခေါ်သွားကြလေ၏။နောက်တနေ့မနက်၌ငှက်တောင်ကျိုးကလေးကိုစေးကုပြီးလင်တရက်ပင်ကြီးစီသို့ပြန်ခေါ်လာကြလေ၏။ငှက်တောင်ကျိုးလေးမှအကောင်းပြန်ဖြစ်သွားလေ၏။
နောက်တနင်မိုးဦးကြချိန်တို့ရောက်၍အချားငတ်များတော်ပြောင်းကြတော့အခါမြို့ဝါဒီလိုက်၍မပြောင်းမဲသူ့ကိုကယ်ဆယ်၍ဆေးကူပေးတော့တရက်ပင်အိုကြီးတွင်တကောင်ထဲပင်နေရစ်ခဲ့လေ၏မြို့ဝါဒီတောထဲတွင်ဒုက္ခိတငှက်ကလေးအဖြစ်နေရစ်စဉ်ကသူ့ကိုရက်ဆက်စွာနင်းထုတ်လွှတ်လိုက်ကြတော့ကုတ်ကိုပင်ကြီးဝယုံပင်ကြီး လမှုပင်ကြီးနှင့်ငှက်ဖော်များစွာကိုမမေ့ပေသူ့ကိုဒုက္ခမှကယ်ဆယ်လိုက်တော့စိတ်နှလုံးကောင်းမွန်သောတရက်ပင်ဦးကြီးကိုလည်းသူ့တသက်တွင်ဘယ်တော့မှမမေ့နိုင်ပေ